အားလုံးပဲမင်္ဂလာပါရှင်ဝစ်ရှော်စက်တွေမှာ auto ဝစ်ရှော်စက်နဲ့ manual ဝစ်ရှော်စက်တွေဘာတွေကွာခြားလဲဆိုတာကိုဒီနေ့ဗီဒီယိုလေးမှာ knowledge sharing ပြုလုပ်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့ auto ဝစ်ရှော်စက်လေးတွေအကြောင်းပြပြပေးသွားမှာဖြစ်ပါတယ်ရှင် auto ဝစ်ရှော်စက်လေးကို fully auto ဝစ်ရှော်စက်လေးလို့လည်းခေါ်ကြပါတယ်အရင်ဆုံးသူ့ကိုအသုံးပြုရမယ်ဆိုလို့ရှိရင်ကိုယ့်အိမ်မှာမိမိအိမ်မှာပေါ့နော်ဒီစင်ရှိဖို့လိုအပ်ပါတယ်ရှင်သူ့ကိုစတင်သုံးပြီးတော့မယ်ဆိုလို့ရှိရင်အဝတ်ရှော်စက်တွေကိုအဝတ်ရှော်စက်တွေကိုပေါ့နော်ရှော်မဲ့ဝတ်စာရေးထည့်ပြီးမှ power color လေးနှိမ့်လိုက်တာနဲ့သူ့အနေနဲ့သူအလိုလျောက် auto အလုပ်ပေးသွားမှာဖြစ်ပါတယ်ရှင်ရီကလည်းပုံမိုင်ကောင်းတွေကနေ auto အမြဲတမ်းပေါ့နော်ဆွပေးထားမှာဖြစ်တဲ့အတွက်ကြောင့်မလို့ auto ရီလောက်ထည့်ပေးသွားမှာဖြစ်ပါတယ်ရှင်သူ့ရဲ့အသာချက်လေးကတော့ shorter ရောညှစ်တာရောကိုတပြိုင်နက်တည်းအလုပ်ပေးသွားမှာဖြစ်ပါတယ်ရှင်manual ဝစ်ရှော်စက်လေးတွေအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်ရှင် manual ဝစ်ရှော်စက်လေးတွေကို semi auto ဝစ်ရှော်စက်လေးတွေလည်းခေါ်ကြပါတယ်ရှင်သူ့မှာဆိုလို့ရှိရင် shortcut တကန် hit တကန်ဆိုပြီးမှနှစ်ကန်ပါရှိပါတယ်ရှင်သက်စင်ရတာလွယ်ကူပြီးနေရာမရွေးတဲ့အပြင်ဒီပုံးနဲ့ပါခက်ချက်လို့ရပါသေးရဲ့ရှင်သူ့ကိုသုံးပြရမယ်ဆိုလို့ရှိရင်ရှော့ရမယ့်ဝစားတွေကို shortcut နဲ့မှထည့်ပြီးမှအားလုံးလုံးမိမိကိုလုပ်ပေးရမှာဖြစ်ပါတယ်ရှင်သူ့ရဲ့အသာချက်ကတော့ဝစားညှစ်တဲ့အခါမှာလုံးဝ6လူနီးပါးဖြစ်တဲ့အထိညှစ်ပေးပါတယ်ရှင်အခု share လုပ်ပေးခဲ့တဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးချစ်ကကလေးတို့အနေနဲ့ဝတ်ရှော်စက်ဝယ်ရွေးခါမှာလက်တွေသုံးသက်လိမ့်မယ်လို့မှန်လက်ပါတယ်ရှင်နောက်ထပ်လည်းချစ်ကကလေးတို့အတွက်အခုလိုမျိုး knowledge တွေကို share ပြုလုပ်ပေးသွားမှာဖြစ်လို့ညီမတို့မိတ်ဆွေတီရဲ့ Facebook page လေးကို like share လေးလုပ်ခဲ့ပေးပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်